ကျေးဇူးများအိတ်တက်ပါတယ်ခမကျေးဇူးပြုပြီးတော့ဆက်လက်နားဆင်ပေးကြပါလိုင်ရန်ရှယ်ယာလေးလည်းလုပ်ပေးကြကြပါလို့ဘေးစားစွာပန်ချလိုက်ပါတယ်ခမတနင်္ဂနွေသားသမီးများတို့ပါတော်တော်ဒီတော့ဝေရောက်ပြီတနင်္ဂနွေသားသမီးတွေတပတ်စာလေးဟောစနာလေးကိုဖော်ပြပေးမှာပဲဒီပိုင်းနေစီတနင်္ဂနွေသားသမီးတွေ2023ခုနှစ်ယန်နီယာနေ့စပြီးတော့ခုနှစ်ယန်နီ့ဒီတပတ်ဆောင်ကြည့်လိုက်တဲ့အခါမှာအလုပ်ကိုင်တဲ့ပတ်သက်ပြီးတော့အလွန်ပွင့်လန်းလာပါလိမ့်မယ်။လုပ်ငန်းဆောင်တာနဲ့ပတ်သက်ပြီးတော့အကူအညီမဲ့သူတွေပံ့ပိုးမဲ့သူတွေထောက်ပံ့မဲ့သူတွေဝင်လာမစဲတဲ့တဲ့ရရှိမှာပဲဖြစ်ပါတယ်။ဥစ္စာပစ္စည်းနဲ့ပတ်သက်ပြီးတော့လည်းပဲရွှေငွေရတနာစင်ရွှေတွေတိုးပါပါလိမ့်မယ်။မိမိလုံဆောင်ခြင
မိမိယုံကြည်ရတဲ့မိတ်ဆွေကမိမိကိုပြဿနာတွေရှာတတ်ပါတယ်မိမိကိုတစ္ဆာတွေဖောက်တတ်ပါတယ်ဒါကိုပြုဆက်ပေးပါနောက်တစ်ခုကကျတော့တနင်္ဂနွေသားသမီးမိတ်ဆွေတွေဟာဒီတစ်ပတ်ထဲမှာတောက်ကြသားသမီးတွေကိုရှောင်ကျဉ်ပေးပါတောက်ကြသားသမီးတွေနဲ့စကားပြောဆိုတဲ့အခါမှာသတိလေးထားပြီးတော့ပြောဆိုပါတောက်ကြသားသမီးတွေရဲ့ဒုက္ခပေးခြင်းကိုလည်းခံရတတ်ပါတယ်တောက်ကြသားသမီးရဲ့အထင်အမြင်လွဲမှားမှုတွေကိုလည်းခံရတတ်ပါတယ်ဒါကိုပြုဆက်ပေးပါနော်အိမ်နဲ့ပတ်သက်ပြီးတော့အလုံးကံကောင်းပါလေအိမ်ပြင်ကျင်တဲ့သူတွေအိမ်ဆောက်ကျင်တဲ့သူတွေအိမ်ငှားကျင်တဲ့သူတွေအိမ်နဲ့ပတ်သက်ပြီးတော့အယောင်ဝယ်တုတ်ကြိုက်တဲ့မိတ်ဆွေများဒီတစ်ပတ်ထဲမှာအလုံးကိုကံကောင်းပါလိမ့်မယ်အိမ်နဲ့ပတ်သက်တဲ့အကြီးအကဲတွေရဲ့အကူအညီထောက်ပံ့ကောင်းတွေကိုလည်းရရှိတတ်ပါလိမ့်မိမိကအိမ်ရောက်ကျင်နေဆိုရင်လည်းမိမိအိမ်ကိုကြိုက်တဲ့သူတွေတယောက်ပြီးတယောက်ဝင်လာပါလိမ့်မယ်ဈေးကောင်းရပြီဆိုတာနဲ့တွတ်လိုက်ပါဒီကြောက်ဆင်ပြေပါလိမ့်မယ်အောက်လိုက်ငယ်သားသားသမီးတွေနဲ့ပတ်သက်ပြီးတော့အင်မတန်စိတ်မောရမယ်စိတ်ရှုပ်ထွေးရမယ်နောက်တစ်ခုကကြတော့မိမိအောက်လိုက်ငယ်သားသားသမီးတွေကျန်းမာရေးညံ့နေတဲ့အတွက်ကြောင့်စိုးရိမ်ပွားရတတ်ပါတယ်ဒါလေးကိုတော့ဘေးမဆိုင်ပေးပါနောက်တစ်ခုကတော့မိမိအနေနဲ့ပညာရည်နဲ့ပတ်သက်ပြီးတော့သင်တန်းတက်လို့မိတ်ဆွေတွေဒီတစ်ပတ်ထဲမှာသင်တန်းနဲ့ပတ်သက်ပြီးတော့အခက်တွေ့နေပါတယ်ဒါကြောင့်ဒါကိုဘေးမဆိုင်ပေးပါနော်ရန်အနေရလုံးဝမရှိပါဘူးမိမိမှာရန်အနေရမရှိတဲ့အပြင်စစ်သူခင်သူတွေပေါများလာမှာပဲဖြစ်ပါတယ်အချီးအင်းနဲ့ပတ်သက်ပြီးဆိုရင်တော့မိမိချစ်သူနဲ့မကြာခဏဆိုသလိုစိတ်ဝမ်းကွဲတက်ပါတယ်အဲ့ဒါတွေကချစ်သူကြောင့်မဟုတ်ဘဲနဲ့ကြားလူတွေကြောင့်စိတ်ဝမ်းတွေကွဲတက်ပါတယ်ဒါကိုပြောဆိုင်ပေးပါနောက်တစ်ခုကအိမ်တော်ရှင်မိတ်ဆွေတွေဒီတစ်ပတ်ထဲမှာအိမ်တော်ကြီးနဲ့ပတ်သက်ပြီးတော့ဘာမဟုတ်တဲ့ကိစ္စလေးတွေနဲ့စကားပြောရင်ပြဿနာတက်တယ်နောက်တစ်ခုကကျတော့မိမိဘက်ကနေပြီးတော့အိမ်တော်ဘက်အပေါ်မှာအယူမဆိုင်တာမျိုးလေးတွေဖြစ်တက်ပါတယ်အလုပ်ကိုအရန်အာယုံဆိုင်တဲ့အခါမှာအိမ်ကမိသားစုတွေကိုလိဟင်းတာမျိုးလေးတွေဖြစ်တက်တယ်အဲ့တော့အိမ်ကမိသားစုကမိမိကိုအထင်လွဲတာခံရတတ်ပါတယ်ဒါကြောင့်မိမိကိုယ်တိုင်ကလည်းတနည်းကလေးသားသမီးကိုယ်တိုင်ကလည်းအလုပ်တွေဘယ်တော့ပဲများသည့်ဖြစ်ပါစေမိသားစုကိုရွေးထွေးပါမိသားစုကိုချင်တာပါမိသားစုကိုဘင်းဆိုင်ပါလို့ဆရာမအကြံကောင်းလေးပေးချင်ပါတယ်ကျမကြီးနဲ့ပတ်သက်ရင်ဒီမဆိုင်ပါအဓိကကတော့ခြေထောက်တွေဥပွက်ဖြစ်တတ်ပါတယ်အကျောညက်တာခြေထောက်တွေအကျောတင်တာအကျောညက်တာခြေထောက်ခောက်နေတာဒါလေးတွေကိုပြီးမဆိုင်ပေးပါနော်ငြိမ်းချမ်းမှုအေးချမ်းမှုကြီးလိုက်တဲ့အခါမှာအင်မတန်မှအလုပ်တွေရှုပ်ထွေးနေတဲ့အလုပ်တွေတစ်ခုပြီးတစ်ခုဆိုသူတို့ဇက်တိုက်ဝင်လာတယ်ဒီအတွက်ကြောင့်မလို့စိတ်မောနေရတယ်မငြိမ်းချမ်းသေးဘူးအဲ့တော့တပတ်အတော်တွင်းရတော့ဝင်ဝေကောင်းမယ်သို့တော့အလုပ်အင်မတန်ရှုပ်ထွေးတဲ့အတွက်ကြောင့်အလုပ်တောင်းဝင်ပြီးတတ်ပါတယ်ဒါကြောင့်မငြိမ်းချမ်းသေးပါဘူးကံနဲ့ပတ်သက်ပြီးကြည့်တဲ့အခါမှာကံနဲ့လုပ်ရတဲ့အလုပ်ကိစ္စမှန်သမျှပြည်ပြည်နဲ့မှန်မှန်နဲ့ထိမ့်ပြီးတော့မှဗရိတ်ကလေးနဲ့သွားပါကိုကလှုပ်ချလိုက်ပြီးအင်မတန်မှစွတ်ကောင်းနေဆိုပြီးလှုပ်ချလိုက်ပြီးဆိုရင်တော့ဒီတစ်ပတ်မှချွတ်ချော်မှုလေးတွေတွေ့ရတတ်ပါတယ်ဒါကြောင့်ကံနဲ့လုပ်ရတဲ့အလုပ်မှန်သမျှဆိုရင်ထိမ့်ထိမ့်တိမ့်တိမ့်လေးလှုပ်ဆောင်သွားပါထီထိုးကန်ဆန်းလို့တဲ့သူတွေတစ်တလုံးကိုထီထိုးမယ်ဆိုရင်ထီကန်အားလည်းကောင်းမှာပဲဖြစ်ပါတယ်လက်လာပါနဲ့ပတ်သက်ပြီးတော့လက်လာပါကဝင်လဲဝင်လာတယ်နောက်တစ်ခုကကျတော့အထွက်အားလည်းအရင်ကျန်းနေတယ်အဲ့တော့ငွေမစုမိဘူးသို့တော်ငွေနဲ့ပတ်သက်ပြီးတော့လဲပတ်နေတယ်ဥပမာကိုကပေးစရာရှိတာပဲဖြစ်ဖြစ်ငွေကြီးနဲ့ပတ်သက်ပြီးတစ်ဖက်ကအလုံးလုံးလို့ရလာတဲ့ငွေဟာတစ်ဖက်ကိုပေးရမယ့်ကိစ္စကြာအကုန်အစင်တဲ့ရေကန်တဲ့ကြာတဲ့အဲ့ဒီလိုဖြစ်နေတဲ့အတွက်ကြောင့်မလို့အလိုလိုနေအစီပြေတော့မှာပဲဖြစ်ပါတယ်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာဘာတွေရှိလဲတဲ့ကြည်ကြည်မာမာကိစ္စရက်တွေကိုပူပန်စရာမရှိဘဲနဲ့တေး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 လေးတွေကိုတော့လူကစိတ်မောနေရတယ်ပင်ပန်းနေရတယ်ပူပန်နေရတယ်လို့တွေ့ရပါတယ်ရှင်
哎呦，这两个人打的没得这个想法个，一天你搞哩，要不要去买哩？你这爸爸不管家里嘞没事啊，你哦，弟弟嘞么不管家务，弟弟嘞么不管家务，谁嘞没谁哩？有多少样没一天啊？你讲，明明你应该培养嘛，奥迪 Z 超市突然间变，这爸爸嘛，谁忙啊没给啥哩？刘忙啊没给啥一点，谁比奥尼玛贝特办的先？เอ็งพี่มาดูสิแล้วมันดีไอ้เอ็งเลยสาวเดียวเสียมาบ้าแต่บางชิ้นอย่าไปแม่ลิเสียมาอู้ดูดีย้ายเชฟไปทาร์ดิสุดที่สุดย้ายจะมาลิเสียมาอู้ชิบไปเนี่ยตัวเดียวเสียมาชิบจะมาลิแล้วเราเนี่ยเสร็จตัวมาจะได้ทาร์ดละปั้นมาลิวิ่งจะเนี่ยประตูบิดออกต้องไปเชียร์เวลาไม่เสร็จเด็ดเดียร์ย้ายชิบไปเสียบิดอ๋อจะมาอีเด็กก็หัวมาสิสิตัวอะไรกูบาบิดอ๋อดูยิ่งสนายพี่สมาร์ซีดูเสียมาสุดต้องจะได้ตั้งใจเรียนเนี่ยพูดตาบีบาร์เ
ตอนนี้เราตามที่มีอะไรเขาเลยยิ่งไปผิดบาปเนี่ยแสดงน่าเสียดีตัวจังเลยเนี่ยตอนนี้เราตามที่มีอะไรเสียมาเพราะแสดงเลี้ยงพ่อพี่มาไปเนี่ยตอนนี้เราตามที่มีเรื่องเสียมาเพราะแสดงเลี้ยงพ่อพี่มาไปเนี่ยตอนนี้เราตามที่มีเรื่องเสียมาเพราะแสดงเลี้ยงพ่อพี่มาไปเนี่ยตอนนี้เราตามที่มีเรื่องเสียมาเพราะแสดงเลี้ยงพ่อพี่มาไปเนี่ยตอนนี้เราตามที่มีเรื่องเสียมาเพราะแสดงเลี้ยงพ่อพี่มาไปเนี่ยตอนนี้เราตามที่มีเรื่องเสียมาเพราะแส
ို့တိတိပေါ့ပြောင်းပါလိမ့်မယ်ဒါဆိုရင်တော့အစီအပြပါလိမ့်မယ်နားစာလည်းဒီထက်ကောင်းတဲ့နားစာလေးကိုရရှိပါလိမ့်မယ်ဥစ္စာပစ္စည်းနဲ့ပတ်သက်ပြီးတော့လည်းပဲဥစ္စာပစ္စည်းတွေဝင်ဝင်တွေးမလာပါလိမ့်မယ်ဝေးချင်းနဲ့ပတ်သက်ပြီးတော့လည်းပဲဝင်လာမစဲတဲ့တဲ့ရရှိစေသလိုဥစ္စာနဲ့စီးစိန်နဲ့ရွှေငွေရတနာစိန်တွေနဲ့ပတ်သက်ပြီးတော့လည်းဝင်လာမယ်လို့ပြရပါလိမ့်နော်မိတ်ဆွေနဲ့ပတ်သက်ပြီးတော့မိတ်ဆွေအစ်တတွေနဲ့လည်းထပ်တွေ့ရမယ်မိတ်ဆွေဟောင်းတွေရဲ့အကူအညီကောင်းတွေထောက်ပံ့ကောင်းတွေကိုလည်းရတတ်ပါတယ်မိတ်ကောင်းဆွေကောင်းဆရာသမားကောင်းတွေနဲ့တွေ့ရှိပါလိမ့်မယ်အိမ်နဲ့ပတ်သက်ပြီးတော့လည်းအိမ်နဲ့ပတ်သက်တဲ့ကိစ္စရပ်တွေဟာဂျီနူးဆရာကြီးကြုံပြရပါလိမ့်မယ်မိမိကအဝေးရောက်နေတယ်ဆိုရင်အိမ်ကိုပြည့်ပြည့်ဝဝနဲ့ဝင်ပြန်ပြီးထောက်ပံ့ပေးနိုင်တာနောက်တစ်ခါကျတော့ခရီးထွက်မယ်လို့ကြီးရွေထားတဲ့တင်းလာသားသမီးတွေကျင်းတိမ်ပေါက်ဒီတစ်ပတ်ထဲမှာပြီးသွားပါလိမ့်မယ်အစီအပြေမင်းလမ်းခီးချုံးမွေတွေအဲ့ဒီခီးနဲ့ပတ်သက်ပြီးတော့အလုံးကန်ကောင်းစီမှာပဲဖြစ်ပါတယ်သွားလဲလဲသားမင်းနားလဲလဲဖြောင်ပြပါလိမ့်မယ်နောက်တစ်ခုကအိမ်ရက်အိမ်ရက်အကြီးကင်းအိမ်ရက်ဆွေမျိုးညီကောင်မောင်မတွေနဲ့ပတ်သက်ပြီးတော့လေအကူကြီးထောက်ပံ့ကောင်းတွေကိုရရှိတတ်ပါတယ်နောက်တစ်ခုကလေမိမိမှာတင်းလာသားသမီးအချင်းချင်းအကူကြီးကောင်းတွေပေးလာပါလိမ့်မယ်အဲ့တော့တင်းလာသားသမီးမိတ်ဆွေတွေဒီနောက်ထပ်တင်းလာတွေရဲ့အကူကြီးကောင်းထောက်ပံ့ကောင်းတွေကိုဝင်လာမှာပဲဖြစ်ပါတယ်ရှင်အောင်လည်းငယ်သားနဲ့ပတ်သက်ပြီးတော့အနေငယ်တိုက်ခန်းလေးတွေဖြစ်တတ်ပါတယ်အဲ့တော့ကိုယုံကြည်ရတဲ့သူတွေကိုခေါ်ထားတဲ့တပည့်တွေကိုခိုင်းနေအောင်လည်းငယ်သားတွေဟာမိမိကိုပုံကန်တတ်ပါတယ်အဲ့တော့စကားအရာမှာပုံကန်ပြီးတော့မထီမဲ့မြည်လေးတွေပြောတာခံတတ်ပါတယ်ဒါလေးကိုတော့ကိုယ့်ဘက်ကစိတ်ရှိပြီးသိခံလိုက်ပါကိုတကယ်အားကိုးရတဲ့သူကိုတကယ်စိတ်ရှိရှိနဲ့ကိုယုံကြည်ရတဲ့လူဆိုရင်မိမိဘက်ကတစ်ချက်လျှော့လိုက်ပါဒါဆိုရင်တော့အဆင်ပြေသွားပါလိမ့်မယ်ရန်အန်ဒီနဲ့ပတ်သက်ပြီးတော့သတိလေးထားပေးပါမိမိမှာရန်အတိုက်အခံနောက်ဆက်ကလေးတွေရှိပါလေသို့တော့ဘယ်တော့ပဲရန်အတိုက်အခံရှိပါစေမိမိဘက်ကဘာသာရေးကိုဟိုတိတိကျကျနဲ့အတိတ်တန်တွေကိုများများလုပ်ပါဒါဆိုရင်တော့အဲ့ဒီကိုတိုက်ခိုက်တယ်ကိုဒုက္ခပေးတယ်ဆိုတဲ့အကြောင်းအရာတွေဟာမိမိဘာသာရေးလုံဆောင်ခြင်းအတွက်ဒါတွေဟာသွေးဖင်သွားပေးလို့တွေ့ရပါတယ်ကျမကြီးနဲ့ပတ်သက်ပြီးတော့အဆိုးအဝါလုံးဝမတွေ့ရပါဘူးလက်ရှိမှာတင်းနှမသားသမီးတွေကကျမကြီးညံ့နေလို့တွေ့ရတဲ့သူတွေမကြခင်မှာကျမကြီးအလွန်ကောင်းမှာတော့မင်းအနာနဲ့ဆေးနေတယ်တွေ့တော့မင်းဆရာကောင်းတမကောင်းတွေ့ရှိပြီးတော့လည်းပျောက်ကင်းတော့မင်းလက်ရှိခံစားနေရတဲ့ယောဂဝိဒနာဟာမကြခင်မှာပင်ပျောက်ကင်းသွားပြီလို့တွေ့ရှိရပါတယ်အခြေအနေပတ်သက်ပြီးတော့မိမိမှာချစ်သူကနေအထင်လွဲတာမိမိကိုအမြင်မှားတာမျိုးတွေဖြစ်တတ်ပါတယ်အဲ့တော့ကိုယ့်ချစ်သူကကိုယ်တန်တရားတွေများတယ်အဲ့တော့အဲ့တန်တရားတွေများတဲ့အရာကိုကိုယ့်ဘက်ကလည်းပဲခိုင်ခိုင်မာမာလေးနဲ့သူ့အကြိုက်ကလေးတွေလိုက်ပြီးတော့ရှင်းပြလိုက်ပါကိုကလည်းအရွယ်မလိုပါနဲ့ဒါဆိုရင်တော့အရွယ်လိုရင်ကိုယ့်ချစ်သူနဲ့ကိုယ်နဲ့ဟာတဖြည်းဖြည်းနဲ့အပြည့်အပြည့်နဲ့တစ်ကောင်းတွေးထွက်ပါလိမ့်နောက်ဘေးဆိုင်ပြီးပါတော့နောက်ပြီးတော့အိမ်တော်ရှင်မိတ်ဆွေတွေဒီတစ်ပတ်ထဲမှာအကြီးကြီးကြောင်မလို့အိမ်တော်ကြီးမှာမကြကနာဆိုလို့အစီအမပြေမှုလေးတွေကြုံရတတ်ပါတယ်အဲ့တော့ဘေးဆိုင်ပြီးပါကံနဲ့ပတ်သက်ပြီးကြည့်တဲ့အခါမှာဒီတစ်ပတ်ရဲ့ကံဟာအင်မတန်မှကိုအလွန်ကိုကံကောင်းနေပါတယ်ကံနဲ့အလုပ်လုပ်တဲ့သူတွေဆိုရင်ဒီတစ်ပတ်မှာကျင်းတိပေါ့ကံတွေပွင့်လန်းပြီးတော့လုံဆောင်သမျှအရာအလုံးကံတွေတည့်တည့်တိုးနေပါလိမ့်မယ်ထီထိုးကံစမ်းလို့သူခုနှစ်တလုံးကိုအပိုင်ကံပြီးတော့ထီထိုးကံစမ်းမယ်ဆိုရင်ဒီကံအားလည်းကောင်းနေပါပဲဖြစ်ပါတယ်
อีเจ้ามุ่งยิ่งเจ้ามุ่งจีเด็กค่ะมาไม่มีประการใดพี่รออีเมื่อเจ้ามาบาดายอีอาลูกไก่เดือดดุรีน้องอดีตเจ้ามุ่งส่วนส่วนเมียเมียลูกไก่เดือดดุรีค่ะอีเจ้ามุ่งไปกูไม่จ้างเกี่ยวกับอะไรไปอันนี้ดูมโหเป็นเนี่ยอ่ะมุ่งแบบแม่แม่ดีเดือดดุรีค่ะบาดายอีเลยมาลูกพี่ผู้ลูกชมดีรักพี่เดือดดุรีจ้ามาลูกที่บาดายอีไปกูไม่เล่นไหนมึงสุดเลยไม่สุดเลยก็รอที่จะไปเที่ยวมาอุ้มลามุ่งหา โอ้นั่นแม่จะไปชีเดียวสุยผู้มันนั่นแม่งานเนาะผู้ลามุ่งดีจีเนี่ยมาตีเจนีมาเลยไหมแล้วจังเสียมาจะไปเจนีมาดิจีเนี่ยมาตาบีไม่สุยดิจีทางกูยี่บีกว่าลูกบ้าไอ้รอพยาเสียชีมาซีดีชีมาจีทางมึงวันไหนมึงสุยเนาะกามองนี่ไม่พี่เนี่ยนั่นตัวนี่ไม่พี่เนี่ยอันนี้เรื่องลูกกันนี่โกนอริบูอากงสาวดีบ้าแล้วสุยเนาะตัวลียาเป็นพี่เนี่ยลูกกันนี่ยาลีดีเป็นพี่เนี่ยอันนี้เรื่องเกี่ยวกับพี่เรื่องเกี่ยวกับยี่เจ้ามึงเลยยาชีเจ
ာတာအရင်ကြမ်းနေပါလိမ့်မယ်။အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာဘာတွေရှိလဲဆိုတော့အမျိုးသမီးအကြီးအကဲတယောက်အတွက်ကိုအင်မတန်စိတ်ပူပန်နေရပါမယ်။အဲ့တော့အဲ့ဒီအမျိုးသမီးအကြီးအကဲတယောက်အတွက်ကိုဘာကြောင့်ပူပန်ရတာလဲ။ကျန်းမာရေးကြောင့်ပူပန်ရတာပါ။အဲ့ကြောင့်ကိုကျန်းမာရေးအတွက်ကိုကငွေပေါ်ရပြီ။အဲ့ဒီအချိန်မှာကိုအတွက်ကလုပ်ငန်းအတွက်ငွေရှိတယ်။ဒါပေမဲ့ကျန်းမာရေးကုသဖို့အတွက်ငွေဟာအင်မတန်နည်းပါးနေတယ်။အဲ့ဒီခါမှာကိုကစိတ်မကောင်းဖြစ်ရပြီ။ငွေနဲ့ပတ်သက်ပြီးလောလောဆယ်မှာလည်းပဲရှားတာလည်းအင်မတန်ဘေးပီးရနေဆွဲဖို့ခက်ခဲနေတယ်ဆိုတဲ့မိတ်ဆွေတွေကျန်းမာရေးရရာနီးကောင်းလေးပြောပြခြင်းပါလေ။နေလာတော့ဒီမိတ်ဆွေပြုလို့ဆောင်ရွက်ရမယ်တပတ်တာရေရရာလေးကတီဗျူကိုလက်တီဗျူအသေးလေးတွေစက်ကူလေးလုပ်တဲ့တီဗျူအသေးလေးကိုလက်ကိုအိမ်ဖျားတော်၎င်းဇေဒီတစုတော်၎င်းနောက်ပြီးတော့ဟိုကိုပြုစုဆောင်ရှောက်ရမယ်တဲကြီးရွယ်ဦးရဲ့နေနံတော်၎င်းအဲ့ဒီမှာတူတန်းချင်းပြင်လူကြီးစလာတွေပြည်စုံပြီးတော့မိမိဘက်ကနေလုပ်ပေးရမယ်အရာကင်ပေးရမယ်အရာဖြည်းဖြည်းဖြည်းချင်းနဲ့ဒီတစ်ပတ်မှာပြည်စုံမယ်လို့ခန်းစားရပါလိမ့်မယ်ဒီမှာဝင်ရတာဒီထံမြင်ဝင်နေတဲ့အတွက်ကြောင့်မို့လို့ဘယ်ကိစ္စလေးပဲဖြစ်ဖြစ်ရင်ထဲမှာတောင်းတလိုက်တာနဲ့ပြည်ဆောင်သွားမှာပါအခုတကားဆက်လက်နားဆင်ရမှာကတော့အင်္ဂါသားမိများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးသွားကြပါဦးခင်ဗျာအင်္ဂါသားမိများအတွက်ဖြစ်ပါတယ်အင်္ဂါသားသမီးတွေရဲ့ဟောစကားလေးကိုတဲတော့ကနေပြီးတော့ဖော်ပြပေးပါမယ်ဖြစ်ပါတယ်။အင်္ဂါသားသမီးမိတ်ဆွေတွေလက်ရှိလုပ်နေရတဲ့အလုပ်တွေမှာစိတ်ကြီးချမ်းမြေနေပါလိမ့်မယ်။မိမိလုပ်ချင်တဲ့အရာတွေလည်းပဲဘယ်ကိစ္စလေးပဲရည်ရွယ်လိုက်ရည်ရွယ်လိုက်ပေါ့နော်။ရည်ရွယ်တဲ့ကိစ္စလေးတွေအဆင်ပြေပါလိမ့်မယ်။နိုင်ငံရေးချသွားခြင်းနဲ့မိတ်ဆွေတွေအင်္ဂါသားသမီးများနိုင်ငံချသွားပါတော့မယ်။ကြားတော့ပါဘူး။နောက်ဒီတစ်ပတ်ထဲမှာနိုင်ငံချနဲ့အဆက်အသွယ်ကောင်းပြီလေ။ကြားဖို့ရှိပါလိမ့်။ဥစားပစ္စည်းစည်းစိမ်ဝင်လာဖို့ရှိပါတယ်။ရွှေဝင်ပင်စိန်ဝင်ပင်တံမူးကြီးပစ္စည်းတွေဝင်လာဖို့ရှိပါတယ်။အလုံးကိုကန်ကောင်းနေပါတယ်။မိတ်ဆွေကန်ဆရာသမားကန်အရန်ကောင်းပါတယ်။ညီနဲ့ပတ်သက်ပြီးတော့အယောင်ဝယ်လုပ်ကင်ခြင်းနဲ့မိတ်ဆွေများညီအယောင်ဝယ်တွေဒီတစ်ပတ်ထဲမှာကျင်းပပေါ့အဆင်ပြေပါလိမ့်မယ်။ညီကိုရောင်းထွက်အောင်ဇီးကိုဘုရားကနေပြပလိုက်ပါ။ဒီကြောင့်အဆင်ပြေပါလိမ့်မယ်။နောက်ကိုအင်္ဂါသားသမီးများဇာတာပိသားသမီးတွေရဲ့မိတ်ဆွေအကူအညီကောင်းတွေကိုရရှိပါလိမ့်မယ်။ဇာတာပိသားသမီးတွေကမိမိအတွက်အကျိုးပေးတယ်လို့တွေ့ရတယ်နော်။အင်းနဲ့ပတ်သက်ပြီးတော့အပြောင်းလဲတွေကြွားတော့မင်းအဲ့ဒီအပြောင်းလဲတွေဟာကောင်းသောပြောင်းလဲခြင်းပဲဖြစ်ပါရဲ့အင်းကိုပြောင်းရွှေ့ချင်တာတချို့ကကြတော့အဆောင်ပြောင်းချင်တာတချို့ကကြတော့အင်းနဲ့ပတ်သက်ပြီးတော့အယောင်ဝယ်လုပ်ချင်တာနောက်တစ်ခုကကြတော့တချို့ကအဆောင်တွေအဖားရချင်တာအဲ့ဒီလိုမိတ်ဆွေတွေဒီတစ်ပတ်ထဲမှာကျင်းတည်ပေါ့ကိုရရှိမှာပဲဖြစ်ပါရဲ့အောင်လငယ်သားဆွေမျိုးသားချင်းညီကိုမောင်တမရဲ့အကူအညီထောက်ပံ့ကောင်းတွေကိုလည်းရရှိပါလိမ့်မယ်။စိတ်ဝမ်းပွင့်နေတဲ့ဆွေမျိုးတွေရှိခဲ့တယ်ဆိုရင်တော့မိမိတို့စိတ်ဝမ်းမကွဲပဲနဲ့ချစ်ချစ်ကြည်ကြင်ချင်းချင်းနာလူရောက်မှုတွေကိုတွေ့ရပါလိမ့်မယ်။ရန်အတိုက်ကဲအနောက်ရှက်ကလေးရှိပါတယ်။သို့တော်လည်းအရန်စွေရတဲ့ထဲမှာမတွေ့ရပါဘူးတော့။အခြေအနေပတ်သက်ပြီးတော့အင်မတန်ကံကောင်းပါတယ်။မျက်နှာတွေပွင့်လန်းပါလိမ့်မယ်။အခြေသစ်တွေလည်းရရှိတတ်ပါတယ်။အိမ်တော်ကြီးနဲ့ပတ်သက်ပြီးတော့အိမ်တော်ဘက်ရဲ့ခရီးကိစ္စတွေအိမ်တော်ဘက်ရဲ့ဝေးကြီးနဲ့ပတ်သက်ပြီးတော့လက်လာပါပွင့်တဲ့ကိစ္စရည်တွေကြောင့်မိသားစုတွေကြည်ညိုချမ်းမြေ့စရာလေးတွေကြုံတွေ့ရမှာပဲဖြစ်ပါတယ်။ကျမကြီးနဲ့ပတ်သက်ပြီးတော့ခေါင်းနေမူတာအာယုံချုံအားနဲ့တဲ့ဝေဒနာကိုဘေးမဆိုင်ပေးပါငြိမ်းချမ်းမှုကြီးတဲ့အခါမှာမိမိအနေနဲ့အလုပ်တွေအင်မတန်ရှုပ်ထွေးနေတဲ့အတွက်ကြောင့်ငြိမ်းချမ်းမှုမရှိသေးပါဘူးအလုပ်ကိုင်မရှိသေးတဲ့မိတ်ဆွေတွေကလည်းအိမ်မှာနေရတယ်ဆိုပေမဲ့အိမ်အလုပ်ကိုဇင်ဆက်တယ်လို့လောက်ရှောက်လုပ်နေရပါတယ်တစ်ချက်မှမနာရဘဲနဲ့အရန်ကိုဒီတူကပင်ပန်းနေပါတယ်ဒီတွေ့ကြောင့်မို့လို့အေးအပြတ်မခံပါနဲ့ကျမကြီးကိုဘေးမဆိုင်ပေးပါတော့လောစေတော့မငြိမ်းချမ်းသေးပါဘူးကံနဲ့ပတ်သက်ပြီးတော့ကံကိုကံနဲ့ပတ်သက်ပြီးအလုပ်လုပ်ကြတဲ့မိတ်ဆွေများကံကိုမယုံပါနဲ့နောက်တစ်ခါကျတော့မိမိအနေနဲ့ဘာသာရေးဘလောက်ပဲလုပ်သည်ဖြစ်စေအတိတ်ကဘလောက်ပဲလုပ်သည်ဖြစ်စေဒီတစ်ပတ်ထည့်ရဲ့ကံအားအလုံးနေနေပါလိမ့်။ဒါကြောင့်ကံနဲ့အလုပ်လုပ်တဲ့မိတ်ဆွေများမိတ်ဆွေများဆရာမတတိလေးပြချင်ပါတယ်။ကံနဲ့ပတ်သက်ပြီးတော့ချင့်ချင်ပြီးတော့ချိန်ဆပြီးတော့လုပ်ကြပါအဲ့တော့ထီထိုးခြင်းတဲ့မိတ်ဆွေကတော့ရှစ်တလုံးပါတဲ့ဟာကိုထီထိုးကံစမ်းပါဒါဆိုရင်တော့ထီကံလေးပြရပါတယ်။
အဲ့လာပါလေပတ်သက်ပြီးတော့ငွေလိန်ခံရတဲ့တည်းလက်တီတော့ပြွင့်ပါရဲ့တို့တော့ငွေလိန်ခံရတာရဲ့လူလိန်ခံရတာရဲ့အဲ့ဒါတွေကိုဘေးဥဆိုင်ပေးပါနော်အားလုံးနဲ့ပတ်သက်ပြီးတော့ပုံပန်စရာပါရရှိလေဆိုတော့မိမိအိမ်တွင်းရေးထဲမှာကျမ်းမာရေးမကောင်းတဲ့သူတွေရှိတာတို့နောက်တစ်ခါကျမိမိကတော့ရံဝေးကိုရောင်းနေတယ်ဒါပေမဲ့အဲ့ဒီအိမ်မှာရှိနေတဲ့မိသားစုအကြီးအကဲတွေကအောက်နေငယ်သားတွေကဒီကောင်တော်တွေကပဲဖြစ်ဖြစ်ကျမ်းမာရေးနေရလို့သူတို့အတွက်ကိုနည်းနည်းလေးကိုယ်ဆုံးရင်ပူပန်နေရတဲ့တည်းအဲ့ဒါလေးကိုဘေးဥဆိုင်ပေးပါနော်အဲ့အင်္ဂါသားသမီးမိတ်ဆွေတွေအတွက်ကိုဆရာမကယတရားကောင်းလေးပြောပြချင်ပါတယ်အင်္ဂါသားသမီးများဖျားရွှေကွာတာတွေရွှေပြန်ချလိုက်ပါတဲ့တကယ်လို့မိမိလေးအိမ်မှာဖျားရွှေကွာတာမရှိဘူးဆိုရင်တော့ဈေးတစုစုပါရွှေသင်္ကန်းလေးကတ်လို့ပြန်ဆောင်လိုက်မယ်ဆိုရင်တပတ်တာလုံးမှာမိမိလုပ်ချင်တဲ့အရာမှန်သမျှစိတ်ကနေရည်ရွယ်တောင်းတလိုက်တာနဲ့အားလုံးပြည့်စုံစေမှာပဲဖြစ်ပါတယ်ရှင်အခုတခါဆက်လက်နားဆင်ရမှာကတော့ပုံထူသားတွေမြတ်တဲ့ဟောဆန်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပေးတော့ကြအောင်ပါခင်ဗျာလိုက်ရန်ရှယ်ယာလေးလေးလုပ်ပေးခဲ့ဖို့ဒေသစာပန်ကြားလိုက်ပါတယ်ခင်ဗျာပုံထူသားတွေတွေတပတ်စာတဲတော့ကနေပြီးတော့ပုံပြောတဲ့ဟောဆန်ကြီးပုံပြောပါမယ်ပါတယ်ဘုလိုသားသမီးတွေလက်ရှိအခြေအနေမှာလေမိမိလုပ်နေရတဲ့နေရာလေးတွေမှာစိတ်တွေရိုင်းညစ်နေရမယ်။ဘာလေးပဲလုပ်လိုက်လုပ်လိုက်သူများကကိုယ်အပြစ်မြင်တာအပြစ်ပြောတာလေးခံရတယ်။နောက်ဘေးဆိုင်တော့ကိုယ်ကစိတ်ကလုံးဝမကြပါနဲ့။သူတို့ဘာဘလို့ပဲကိုယ်အပြစ်မြင်ပါစီအပြစ်ပြောနေပါစီကိုယ့်ဘက်ကနေပြီးတော့စိတ်ကြီးကြီးသားသားလေးနဲ့ကောင်းတဲ့စိတ်နှလုံးလေးကိုရင်ထဲမှာတင်းအောင်ပြီးတော့ဘာလေးပဲဖြစ်ဖြစ်စေတနာထားပြီးတော့လုပ်ကြိုင်လိုက်မယ်ဆိုရင်မိမိဖြစ်ချင်တဲ့အရာလေးတွေအစီအပြီးသွားပါလိမ့်မယ်။မိမိကိုအပြစ်မြင်နေတဲ့သူတွေကလည်းပဲသူ့အလိုလိုကိုချိန်သွားပါလိမ့်မယ်နော်။စီစဉ်ဥစ္စာချွေးဝီရတဲ့နာနဲ့ပတ်သက်ရတော့ဝင်လာပါပဲဖြစ်ပါတယ်။အဲ့တော့2023အတွက်ကိုဆရာမကလေတနင်္ဂနွေရနေပြီးတော့အခုဘုံတခုရောက်လာပြီ။စီးစင်ဥစ္စာနဲ့ပတ်သက်ပြီးတော့ကတ်ကိုကြည့်လိုက်တဲ့အခါမှာကတ်ကလေးတွေအကုန်လုံးကောင်းနေတာကိုတွေ့ရပါတယ်။ဒါကြောင့်ဆရာမလည်းကြည့်ပြီးပါတယ်။အဲ့တော့ဆရာမပြောခဲ့တဲ့အတိုင်းလေးပဲတနင်္ဂနွေရနေအခုဘုံတခုဒီကိုစီးစင်ဥစ္စာနဲ့ပတ်သက်ပြီးတော့ရတနာကြီးပြောပါပါစီ။ချွေးငွေတွေပိုင်ဆိုင်ပါစီ။ပြီးတော့ဘာလေးပဲဖြစ်ဖြစ်မိမိလူချင်းတောင်းတတဲ့အရာလေးတွေဟာလက်ဝဲကိုရရှိပါစေလို့လည်းဆရာမထပ်မံဆုတောင်းပါတယ်ရှင်။မိတ်ဆွေကကြည့်တဲ့အခါမှာဘုဒ္ဓဟူးသားသမီးတွေကမိတ်ဆွေရဲ့အထင်အမြင်လွဲမှားမှုတွေခံရတဲ့တည်းမိတ်ဆွေကလည်းမိမိကိုညှို့ညင်သွားတဲ့တည်းအဲ့တော့ညှို့ညင်သွားတဲ့တည်းဆိုတာမိမိကဆော့ဆော့ကပထမဆုံးကက်ကလေးလိုပေါ့လက်ရှိလုပ်ရတဲ့အရာလေးတွေမှာစိတ်လည်းမပါဘူးအလုပ်ကလည်းမပြောဘူးစိတ်ထဲမှာလည်းမိုးကျက်နေတယ်အဲ့လိုမိုးကျက်နေတဲ့အခါကျတော့ကိုတို့လိုက်တဲ့အရာလေးတွေကမှားကောင်းမှားသွားနိုင်လိမ့်မယ်အဲ့တော့မိတ်ဆွေကကိုယ့်ကိုလည်းတုံ့ပြန်မှုကအပြစ်မြင်တာလေးတွေအပြစ်ပြောတာလေးတွေခံရတဲ့တည်းအဲ့တော့ကိုယ့်ဘက်ကအကောင်းဆုံးပြောပြပါအကောင်းဆုံးရှင်းပြပါဒါဆိုရင်တော့လေမိမိကိုအထင်လွဲနေတဲ့မိတ်ဆွေတွေကမိမိကိုအထင်မြင်ကောင်းလေးတွေဖြစ်သွားပါလိမ့်မယ်အိမ်နဲ့ပတ်သက်ပြီးတော့လည်းပဲအင်မတန်ဆိတ်ရှုပ်ထွေးနေရတယ်ဘုလိုဦးသားသမီးတွေအိမ်ရဲ့မိသားစုအခြေအနေတော်၎င်းအိမ်ရဲ့ညီကောင်မောင်နှမရဲ့အဲ့လိုဒီစုံပြည့်ဖက်ရှိတဲ့သူတွေတော်၎င်းအဲ့ဒီလိုကိစ္စရဲ့ဒီနဲ့ပတ်သက်ပြီးတော့ခေါင်းကင်နေရတယ်ခေါင်းရှုပ်ထွေးနေရတယ်ကိုကိစ္စတဲ့သူတို့ကိစ္စကိုကိုကလိုက်လံပြီးတော့မှတစ်ခုပြီးတစ်ခုဆိုသလိုပူညီပေးနေရတယ်ဆောင်ရွက်ပေးနေရတယ်ဟုတ်ပြရပါလိမ့်ကိုရဲ့အောက်လိုက်ငယ်သားသားသမီးနဲ့ပတ်သက်ရင်တော့အစဉ်ပြေပါလိမ့်ပြီးသားသမီးစီရနေပြီးတော့အလုပ်ကနေတရင်ကောင်းလေးတွေကြားရတဲ့အတွက်ကြောင့်မလို့မိဘကိုဝေးပြန်ပို့တာလေးလည်းပဲတွေ့ရပါလိမ့်နောက်လူငယ်ဖြစ်နေတဲ့မိမိဗုဒ္ဓဟူသားသမီးကိုယ်တိုင်ကလည်းအလုပ်လုပ်တဲ့အခါမှာပြန်ပြီးတော့အာယုံဆူဆိုင်မှုထည့်ပြီးတော့လုပ်လိုက်မယ်ဆိုရင်အလုပ်မှလည်းအစဉ်ပြေပြီးအကြီးကဲကကိုပို့ပြီးတော့ယုံကြည်စိတ်ချတာမျိုးတွေလည်းကျွမ်းဝတ်တတ်ပါလိမ့်ကျန်းအနေနဲ့လုံးဝမရှိပါဘူးမိမိကိုချစ်သူခင်သူတွေပေါ်လာပါလိမ့်မယ်မိမိမိတ်ဆွေတွေလည်းတူပွားပါလိမ့်မယ်အဲ့တော့မိဟောင်းကလည်းကိုယ်ကူညီသလိုမိတ်ဆွေတစ်တည်ရဲ့အကူအညီကောင်းကိုလည်းရရှိစေမှာပဲဖြစ်ပါလိမ့်အခြေအနေပတ်သက်ပြီးတော့အင်မတန်မှအခြေအနေကောင်းနေညနာပွင့်လန်းပြီလူချစ်လူခင်ပေါ်ပါလိမ့်မယ်ချစ်သူနဲ့အတူတာယာတဲ့လက်ကြီးတွေကိုခီးအတူတွားတာမျိုးတွေကျွမ်းဝတ်ပါတယ်အိမ်တော်ရှင်မိတ်ဆွေတွေအတွက်ကကြတော့မိမိအိမ်တော်ဘက်ရဲ့အလုပ်ကိုင်လေးတွေအခွင့်လန်းကောင်းခွင့်လန်းတစ်ကလေးပေါ်လာတဲ့အတွက်ကြောင့်စိတ်ချမ်းသာစရာကြည်လူစရာလေးတွေတွေ့ရမှာပဲဖြစ်ပါတယ်ကျမကြီးနဲ့ပတ်သက်ပြီးတော့ဘာမှမဆူဆူဝါမရှိပါဘူးအဓိကတော့အေးပတ်တာပါအဲ့တော့ရေချိုးမှတက်ပါတယ်အေးပတ်တက်ပါတယ်လူလူထူးထူးလေးနေပါဒါဆိုရင်တော့ကျမကြီးကောင်းပါလိမ့်မယ်ငင်းချမ်းမှုကြည့်တဲ့အခါမှာဘာသာရေးကိုအရင်ကထည့်ပို့လို့ပါမဲတော်တမားဘာကမိမိကိုစောင့်ရှောက်နေပါတယ်အဲ့တော့မဲတော်ကိုတည်တည်ဝင်လာလေးတွေကတ်လို့ပူဇော်ပါဒါဆိုရင်တော့ဘုလိုဦးသားသမီးတွေမဲတော်ရဲ့အစောင့်ရှောက်ကောင်းကိုလည်းရရှိစေစေတယ်မိမိကလည်းလိုအပ်လို့အခက်အခဲရှိပြီဆိုရင်မဲတော်တမားဘာကိုတိုင်ပင်ပြီးတော့တည်တည်လေးကတ်လို့လိုက်မယ်ဆိုရင်ကိုခက်ခဲနေတဲ့အကြောင်းအရာမှတ်သမျှအဆင်ပြေပါပဲဖြစ်ပါတယ်ကံနဲ့ပတ်သက်ပြီးကြည့်တဲ့အခါမှာကံရဲ့အခွင့်အလမ်းကောင်းနေကံရဲ့အတွေ့အကြုံကောင်းတွေရရှိပါလိမ့်မယ်အဲ့တော့မိမိအလုပ်လုပ်တဲ့အခါမှာလည်းပဲအာယုံဆူဆိုင်မှုဆော့ဆော့ကဆရာမပြောခဲ့သလိုထဲ့လုပ်လိုက်ခြင်းအတွေ့အကြုံ
แกเนี่ยสวยวุ่นวายอะไรน้องส่งป้องเลยพิสูจน์อะไรแกคนละท้องเลยยาสีบาลีไปไอ้รถที่ทุ่มไปดูเรียรอคนนี้จะลงที่ดูกันเส้นไปสูงที่แกอ้างท้องมีบาดแผลไปเลยแล้วหลับไปเนี่ยพัตตาบิดอีเมจามาเลชเวลามีแล้วหลับไปปุ่นแล้วหลับไปมีมีชีวิตเลยที่สาหัสจะเก็บไม่ยาหลับไปรู้ไหมอ้างเนี่ยพัตตาบิดอีผู้บริหารบาลีชีเลยอ่ะจีเกตไปไหนเอาเส้นที่เรียรอจะเนี่ยที่สาหัสไปฟังมาไปดูยาบ้าหูไอ้รถ จะพัฒนาเราไอ้ด้วยผมจะพูดตามที่ดีสิ่งที่จริงสั้นๆอย่าเอาเงี้ยจริงยุ่งสองเดียกมาแค่แค่ดีจะเดี๋ยวนุ่มยาวชนิดสุยสุดสุดว่าเสียบเบี้ยวเกิดรู้ไม่รู้จะว่าว่ากูจะตีหัวแล้วตีหัวแล้วไปรอใต้เดมิสุยกูลุกชนิดอย่าลีดที่ส่งเอาเงี้ยมาเป็นตัวไปเองเจ้าหน้าที่กาจ้าอะไรจะเรียกเอาเงี้ยเสียบเบี้ยวเลยจ้าเนาะแล้วเจ้าไอ้จะเรียกลีดลูกพี่มาอ่ะกูรู้กันนะเสียบมาว่ารอจะทำยังไงทำยังไงเดี๋ยวเขาจะยิบไปเผาเล
တူလို့တန်းတန်းလေးဖြစ်နေတာကိုပဲသိရပါတယ်။ဒါကြောင့်ကိုလုပ်တဲ့အလုပ်တွေကိုပြီးပြအောင်လုပ်ဆောင်ပါ။အဲ့တော့အဓိကတော့ဇွဲရှိစီချင်ပါတယ်။အလုပ်လုပ်တဲ့အခါမှာအာယုံလေးတွေထည့်ပြီးတော့လုပ်လို့မေးနောက်ကကျတော့ကိုလက်မအိမသာဖြစ်နေရဲဆိုခဲ့ရင်တော့မိမိဘက်ကနေပြီးတော့ကျူတင်ပြင်ဆင်မှုလေးတွေနဲ့ကြမ်းကြမ်းမာမာနေပြီးတော့မှအလုပ်ကိုလုပ်ဆောင်နိုင်မယ်ဆိုရင်အဲ့ဒီမပြီးပြဘူးဆိုတဲ့ကိစ္စရဲ့ပြီးပြသွားနိုင်မယ်။နောက်ပြီးတော့ကိုယ့်ရဲ့ဘေးနားမှာလည်းအကြံဉာဏ်ကောင်းပေးမဲ့သူတွေပေါ်လာပါလိမ့်မယ်နော်။ဥစ္စာပစ္စည်းနဲ့ပတ်သက်ရင်တော့မိမိရှိနေတာလေးတွေကိုထုတ်သုံးရတတ်ပါတယ်။အဲ့တော့ထွက်တတ်တယ်လို့ဥစ္စာပစ္စည်းနဲ့ပတ်သက်ပြီးတွေ့ရတယ်နော်ဒီတမိတ်ကတ်ကလေးမှာ။အဲ့တော့အင်မတန်ကိုယ်မှလေးခက်ခဲနေတယ်။ကိုကဒါလေးလိုချင်တယ်အဲ့ဒီလိုချင်တဲ့အရာလေးကလေးမရောက်နိုင်ဘူး။ဒါလေးရဖို့အတွက်ကိုယ်မှလေးတစ်ခုပြီးတစ်ခုစိတ်မောနေရတယ်။နောက်ဆုံးတော့မရောက်တာဆိုတော့ရတယ်။ဒါပေမဲ့အဲ့ရတာရဲ့နောက်မှာပေမန်းပြီးတော့မှခက်ခဲပြီးတော့မှရရှိတာမျိုးလေးကြုံရပါလိမ့်မယ်။မိတ်ဆွေကံကိုကြည့်တဲ့အခါမှာတကယ့်ကိုကိုယ်လေးအင်မတန်ရည်ရည်ပါတယ်ဆိုတဲ့မိတ်ဆွေတွေကမိမိကိုလေးပြစ်သွားတာမိမိကိုညှိုးညင်တာမိမိကိုအထင်တွေလွဲတာအဲ့လိုမိဆွေပေါင်းတဲ့နဲ့ပတ်သက်ပြီးတော့ဘူးဆိုင်ပြီးပါအထူးသဖြင့်ဂျာတာပိသားသမီးတွေစနေသားသမီးရဲ့ညှိုးညင်တာကိုခံရတဲ့ပါရင်ရောဘူးဆိုင်ပြီးပါနော်အိမ်နဲ့ပတ်သက်ပြီးတော့ဘဲကိစ္စကိုပဲစိတ်ညစ်နေပါစေအိမ်နဲ့ပတ်သက်တဲ့အကြောင်းအရာတွေဟာအလုံးစုံပြည့်စုံပြီးအဆင်ပြေမယ်အိမ်ကိစ္စခက်ခဲနေတာအိမ်နဲ့ပတ်သက်ပြီးတော့ပြဿနာဖြစ်နေတဲ့ကိစ္စရဲ့ဒီအလုံးစုံပြည့်စုံသွားမယ်ကိုယ့်ဘက်ကအောင်မြင်မယ်လို့လည်းတွေ့ရပါတယ်ဒါကြောင့်အိမ်ရောင်းဝယ်လုပ်ကြတဲ့သူတွေဆိုရင်လည်းအိမ်နဲ့ပတ်သက်ပြီးတော့ရောင်းပန်းဝယ်ပန်းတွေလည်းပွင့်လန်းလာပါလိမ့်မယ်။အိမ်ငှားချင်တဲ့သူတွေဆိုရင်လည်းဒီတစ်ပတ်တည်းမှာဈေးကောင်းကောင်းလေးနဲ့အဟားရရှိပေးလို့ပြရပါတယ်။အိမ်နဲ့ပတ်သက်ပြီးတော့လေငွေကိစ္စကိုပဲဖြစ်ဖြစ်အဲ့လိုအကြောင်းအရာအချင်းများနေတဲ့ဆိုရင်ဒီတစ်ပတ်တည်းမှာတေချာပေါက်အဆင်ပြေသွားမယ်လို့ပြရပါတယ်။အောင်လည်းငယ်သားသားသမီးတွေနဲ့ပတ်သက်ပြီးတော့စိတ်တွေရန်ရှုပ်ထွေးရပါတယ်။ဘာလို့ရှုပ်ထွေးရတာလဲဆိုတော့ဟိုသားသမီးတွေအောင်လည်းငယ်သားတွေကကိုယ်ဒုက္ခပေးလို့ကိုယ်ပူပန်စရာတွေဖြစ်အောင်လုပ်လို့အဲ့ဒီလိုမဟုတ်ဘူးနော်။အောက်လည်းငယ်သားသားသမီးတွေကိုကိုကလုပ်ပေးချင်တာ။ကိုကတခုခုဖြည့်ဆည်းပေးချင်တာ။အဲ့ဒါလေးကမဖြည့်ဆည်းပေးနိုင်ဘူး။ဒီဘက်မှာရစရာရှိတဲ့ဟာတွေကဝင်မလာဘူး။ဝင်မလာတဲ့အခါကျတော့ကိုယ်ကလေးတွေကိုကိုယ့်ရဲ့အောက်လည်းငယ်သားလေးတွေကိုပေးချင်တာ၊ကဲချင်တာ၊လုပ်ပေးချင်တာအဲ့ဒီအတွက်ကမလုပ်ပေးနိုင်တဲ့အတွက်ကြောင့်စိတ်မကောင်းတွေကြုံတွေ့နေရပါလိမ့်မယ်။ရန်အနေနဲ့လုံးဝမရှိပါဘူးရှင်အချီးနဲ့ပတ်သက်ပြီးတော့အချီးရန်ကန်ကောင်းလေမိမိချစ်သူကလေမိမိကို surprise တိုက်တက်ပါလေအဲ့တော့မိမိကိုတခုခုလေးအဲလူကျင်တဲ့အရာလေးမိမိလူကျင်နေတဲ့အရာလေးကိုကသိနေတယ်သိနေလို့အဲ့လိုမျိုးမိမိကိုဝေပေးလိုက်တာအဲ့ဒါမျိုးလေးလေကျွမ်းတက်တယ်အိမ်တော်ရှင်မိတ်ဆွေတွေအတွက်ကကြတော့မိမိအိမ်တော်ကြီးမှာဝင်းကြီးကိစ္စလေးတွေခွန်လန်းတစ်ခုလေးကိုချိန်ထားတယ်ချိန်ဆထားတယ်ရစရာရှိတာလေးပေါ့နော်အဲ့တော့အဲ့ရစရာရှိတာလေးဟာမကြခင်ပါဘူးရရှိလာတဲ့အတွက်ကြောင့်လို့အိမ်တော်ကြီးလေးတွေမိသားစုလေးကိုလုံးချင်တဲ့အရာလေးတွေပြည့်ပြည့်စုံစုံနဲ့လုပ်ဆောင်အောင်ပဲလုပ်ကြည့်ရပါလိမ့်။ကျမကြီးညံ့နေ၊ဒါသာပြီးသားသမီးကြီးကျမကြီးနဲ့ပတ်သက်ပြီးတော့တစ်ခုပြီးတစ်ခုဆိုတော့ကျမကြီးညံ့တပါတယ်။ယူဆိုင်ပြီးပါ။အထူးသဖြင့်ဖြစ်တတ်တဲ့ဝိညာဏကဘာလဲဆိုတော့အစာအိမ်မကောင်းတာ၊အစာအိမ်နာတာ၊ဘိုင်မကောင်းတာတွေခဏခဏဖြစ်တတ်ပါတယ်။အဲ့တော့ယူဆိုင်ပြီးပါနော်။ငြိမ်းချမ်းမှုအေးချမ်းမှုတွေမိမိကြီးကိုရလာပါလိမ့်မယ်။ဘာလို့ငြိမ်းချမ်းမှုရလာပါလဲဆိုတော့မိမိကိုယ်တိုင်ကနှလုံးသားဖြစ်ဖြစ်စင်စင်ဘသူ့ကိုပဲဖြစ်ဖြစ်ပြီးခြင်းနဲ့တွေးခြင်းနဲ့တော့ဘာလေးပဲဖြစ်ဖြစ်ပြီးကန်းခြင်းနဲ့အဲ့ဒီလိုစိတ်နှလုံးသားဖြူစင်တဲ့အတွက်ကြောင့်ဇာသာပတိသာသမီမိတ်ဆွေတွေဟာဒီတစ်ပတ်ဒီတစ်ပတ်ထဲမှာကိုဖြစ်ခြင်းတဲ့အကြောင်းအရာမှန်သမျှပြည်ပြည်ဝဝရရှိစံစားရမယ်ပိုင်ဆိုင်ရမယ်လို့လည်းပြောရပါလေ။ကံနဲ့ပတ်သက်တဲ့အလုပ်တွေဘာကိုမှမလုပ်ပါနဲ့။အဲ့တော့ကံနဲ့ပတ်သက်ပြီးလုပ်တဲ့အရာတွေအကုန်လုံးကိုမဖြစ်မနေလုပ်နေတဲ့သူတွေဆိုရင်ဘာသာရေးအဓိကထားပြီးလုပ်ပါ။ယဉ်ရာလေးတွေကိုအဓိကထားပြီးတော့လုပ်ပါ။ဒါဆိုရင်တော့မြတ်တာမယ်ခြင်းမှာပါပါလေ။အဲ့တော့ထီထိုးလို့သူမိတ်ဆွေတွေကတော့
ဟိုင်းဒီပဲထူထူစင်ကာပူဒီပဲထူထူမြန်မာဒီပဲထူထူဘဲဒီယိုပဲထူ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 တဲ့အခါမှာရှစ်တလုံးကိုထီထိုးမယ်ဆိုရင်တော့ဒီကံကောင်းပါလေလက်လာပါနဲ့ပတ်သက်ရင်တော့အင်မတန်မှအထွက်တွေကျန်းနေပါတယ်ငွေလုံးဝမစုပ်ပြပါဘူးအားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာဘာတွေရှိလဲတဲ့မိမိအနေနဲ့နိုင်ငံခြားသွားတဲ့သူတွေကိုကူညီဆောင်ရွက်ပေးတာဒါမှမဟုတ်ကာယကံရှင်မိမိကနိုင်ငံခြားသွားကြတာနောက်တစ်ခါကျတော့နိုင်ငံခြားကနေပြီးတော့မှကုန်ပစ္စည်းတွေဒီဘက်ကိုဖြန့်ချီတာတို့နောက်မြန်မာပြည်တွင်းကိုဖြန့်ချီတာတို့အဲ့ဒီလိုမျိုးလုံဆောင်တဲ့မိတ်ဆွေတွေနိုင်ငံခြားကံအရန်ကောင်းတွေကူညီပေးတဲ့ပတ်သက်ပြအကုန်ဆင်ပြေတယ်ဒါလေးတွေ့ရပါတယ်နော်အဲ့တော့ကြာသာပြီးသားသမီးတွေကိုဆရာမကယတရားလေးတပတ်တာလုံးဝပဲယတရားလေးပေးချင်ပါတယ်ပြုလို့ဆောင်ရမယ်ယတရားလေးကမိမိအိမ်ရဖရားမှာပိတ်ထီးမှုတလက်မိုးလိုက်ပါတချို့အဆောင်မှနေတဲ့မိတ်ဆွေတွေအတွက်ကကြတော့ကိုလက်မထီးမှုတလက်ကိုဇီးတဆူရဲ့ကိုယ့်ရဲ့မွေးနှံတောင်းကိုသွားပြီးတော့မှဇီးတဆူရဲ့ဒီဖရားမှာဒီတက်ပေတဲ့အဲ့ဒီဖရားတောင်းလေးမှာမိုးပြီးတော့မှကိုအဖြစ်ချင်းဆုံးကိစ္စကိုဆူတောင်းလိုက်မယ်ဆိုရင်လူရင်ဆန္ဒတွေတပတ်တာတော်တွင်ပြည်စုံပါလိမ့်မယ်နော်အဲ့တော့ကြာသာပြီးသားသမီးများထီးမှုတလက်မိုးလိုက်တာနဲ့ကျေးဇူးပေါင်းလူရင်ဆန္ဒတွေပြည်စုံပါလိမ့်မယ်ရှင်အခုတစ်ခါဆက်လက်နားဆင်ရမှာကတော့ကြာသာပြီးများတဲ့ဟောတဲ့ကြီးပဲဖြစ်ပါလေခင်ဗျာဆက်လက်ပြီးနားဆင်ပြီးသွားကြပါဦးခင်ဗျာလိုင်ရန်ရှယ်ယာလေးလည်းလုပ်ပေးခဲ့ကြပါလို့လေးစားစွာပန်ချလိုက်ပါလေခင်ဗျာတောက်ကြသာပြီးများတဲ့ပါအဲတောက်ချာသားသမီးတွေအတွက်ကိုဆရာမဟောစနလေးကိုပြောပြပါမယ်ဒီပိုင်းတောက်ချာပါတဲ့ဟုတ်ကဲ့ဆရာမတောက်ချာကိုစပြီးတော့ပြောပါတော့မယ်လက်ရှိအချိန်ဒီအလုတ်ကင်နဲ့ပတ်သက်ပြီးတော့ကောင်းသောပြောင်းလဲခြင်းလေးတွေပေါ်လာပါလိမ့်မယ်အလုတ်ကင်အရင်ကောင်းပါလိမ့်အလုတ်လူချင်းတဲ့မိတ်ဆွေများတောက်ချာသားသမီးများမကြခင်ဒီတစ်ပတ်အတွက်နဲ့မှလစာကောင်းတဲ့အလုတ်ကောင်းလေးတစ်ခုရရှိပါတော့မယ်လက်ရှိအလုတ်လုပ်နေတဲ့သူတွေလည်းပဲလက်ရှိနေရာနေပြီးတော့မှနောက်တစ်ဆင့်မြင့်သွားတတ်ပါလိမ့်လစာတူးတာသို့မဟုတ်အလုတ်နေရာမြင့်တက်သွားတာအားလည်းကိုကြိုးပြရပါလိမ့်မယ်ဥစ္စာပစ္စည်းနဲ့ပတ်သက်ပြီးတော့မိမိရှိနေတာလေးတွေကိုထူထောင်နေရတတ်ပါတယ်ဖတ်သွားတတ်ပါတယ်မိတ်ဆွေကံကိုကြည့်တဲ့အခါမှာမိတ်ဆွေရဲ့လက်ပြားမှုတွေမိတ်ဆွေရဲ့လင်းရမှုတွေခံရတတ်ပါတယ်ဒါကိုတော့ view ဆိုင်ပေးပါနော်အင်းနဲ့ပတ်သက်ပြီးတော့ကြည့်တဲ့အခါမှာအင်းကြောင့်စိတ်ကြီးမပျော်ရွှင်ရတာအင်းနဲ့ပတ်သက်ပြီးတော့လေပူပန်နေရတာအဲ့ဒါလေးတွေကို view ဆိုင်ပေးပါနော်ဘာလို့ view ဆိုင်ရမှာလဲဆိုတော့အင်းကိုပိုအောင်ပြစ်ထားသလိုဖြစ်နေရင်အင်းကိုပြန်ပြီးတော့ကြီးရှုဆောင်ရှောက်လိုက်ပါဒါဆိုရင်တော့အင်းနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကောင်းတဲ့အကြောင်းအရာလေးတွေကျန်ရပါလိမ့်မယ်အောင်လည်းငေတာသာသမီနဲ့ပတ်သက်ပြီးတော့ကိုကြီးကောင်းကြီးရတဲ့ပါရင်နောက်တစ်ခါကျတော့မိမိလူချင်းနေတဲ့မိမိတောင်းတနေတဲ့အောင်လည်းငေတာသာသမီတွေလည်းရရှိမယ်လို့တွေ့ရပါတယ်။ရန်အန်ရဲ့အတိုက်အခိုက်ကလေးတွေရှိပါတယ်ဒီလိုစိုက်ပြီးပါ။ရန်အတိုက်အခိုက်ဆိုတဲ့နေရာမှာမိမိကိုမနာလိုတဲ့သူတွေမိမိကိုပြိုင်နေတဲ့သူတွေရှိနေပါတယ်။အဲ့တော့သူတို့ဟာသူတို့ပြိုင်ချင်းပြိုင်ပါစေမနာလိုဖြစ်ချင်လည်းဖြစ်ပါစေခုဘက်ကနေပြီးတော့အကောင်းဆုံးပြုံးပြပါအကောင်းဆုံးနှုတ်ဆက်ပါဒီကိစ္စပေါ်မှာအာဃာတရေးထဲမှာမထားပါနဲ့မိမိဘက်ကအဖြူရဲ့အတိုင်းလေးပဲဆက်ဆံပေးလိုက်ပါဒါဆိုရင်ကို့ကိုမနာလိုတဲ့သူတွေကို့ကိုပြန်ဆိုင်တဲ့သူတွေကသူ့အလိုလိုလေးပူရှိန်တက်သွားပါလိမ့်မယ်ကျမိုင်နဲ့ပတ်သက်ရင်ခင်ဗျဆိုင်ပေးပါကျမိုင်ညက်တက်ပါလေကျမိုင်နဲ့ပတ်သက်ရင်ဘာလို့ဖြစ်တယ်လဲဆိုရင်ညညအိတ်မပြောတာနောက်ပြီးတော့လန့်လန့်ပြီးတော့လိုးတာအဲ့ဒါလေးတွေဖြစ်တက်ပါလေဒါလေးကိုခင်ဗျဆိုင်ပေးပါနော်ဘုရားမြားစွာသတော်ဝါချမ်းသာကိုယ်စိတ်မြဲပါစေဥပယံမေကင်းစေဝေးအခြေအနေနဲ့ပတ်သက်ပြီးတော့မိမိပါချစ်သူရဲ့ဘယ်ကိစ္စလေးပဲဖြစ်ဖြစ်ပံ့ပိုးမှုချစ်သူရဲ့ထောက်ပံ့မှုတွေရတတ်ပါတယ်။အိမ်တော်ရှင်မိစွေတွေအတွက်ကလည်းဒီတစ်ပတ်ထဲမှာမိမိအိမ်တော်ကြီးတွေအေးချမ်းသာယာပျော်ရွှင်နေဆိုတဲ့နမိတ်ကလေးရရှိပါလိမ့်မယ်။အဲ့တော့တကယ်ကိုတကြက်ကြက်စကားများနေတဲ့သူတွေ၊ညံဖြစ်နေတဲ့သူတွေကဒီတရက်နေရာနေစပြီးတော့ခုနှစ်ရဲ့အတော်တွေထဲမှာကြည်နူးစရာ၊ချမ်းမြေ့စရာ၊သာယာစရာလေးတွေကိုကျူးပေးရမှာပဲဖြစ်ပါတယ်။ငြိမ်းချမ်းမှုခြင်းတွေကိုကြည့်တော့မိမိပါငြိမ်းချမ်းမှုတွေကြည်ညူးစရာလေးတွေလက်လာပါလေးတွေပွင့်လန်းလာပေးလို့ပြရပါတယ်။ဒါကြောင့်ဘာသာရေးကိုအဓိဋ္ဌာန်လေးတွေကိုပုံမှန်လုပ်ပြီးပါအဲ့တော့ဘာသာရေးအဓိဋ္ဌာန်ကိုတောက်ကြသားသမီးတွေဘာကိုအဓိကထားပြီးတော့လုပ်ပေးစီခြင်းလဲဆိုရင်သူကတော်ဆိုတဲ့ဂါထာလေးကိုနေ့စဉ်တစ်နေ့ကိုအနည်းဆုံးနှစ်ပတ်အများဆုံးခုနှစ်ပတ်ပရိစိတ်ပေးခြင်းဖြင့်ကိုလုပ်ချင်တဲ့အရာလေးဟာစရဏတွေတက်ပြီးတော့ကောင်းသောအကြောင်းအရာလေးတွေကိုများများတွေးခြင်းဖြင့်ဘေးကိစ္စပဲဖြစ်ဖြစ်အဆင်ပြေအောင်မြင်မယ်လို့တွေးရပါတယ်။ကံနဲ့ပတ်သက်တဲ့ခွင့်လန်းကောင်းတွေရရှိပါလိမ့်မယ်။ကံနဲ့ပတ်သက်ပြီးအလုပ်လုပ်နေတဲ့သူတွေဒီတစ်ပတ်ထဲမှာကျင်းတည်ပေါင်းကံအားလဲကောင်းတယ်လို့ဉာဏ်အားလဲကောင်းနေပါပဲဖြစ်ပါတယ်။ထီထိုးခြင်းနဲ့ကံဆန်းခြင်းနဲ့မိတ်ဆွေတွေငါးတလုံးကိုထီထိုးကံဆန်းပြီးပါထီကံအားလဲကောင်းနေပါပဲဖြစ်ပါတယ်။လက်လာပါတဲ့ပတ်သက်ပြီးတော့အင်
မတန်မှလက်လာပါလိမ့်ရှင်လန်းလာပါလိမ့်မယ်လက်လာပါလိမ့်ပွင့်လန်းလာပါလိမ့်မယ်အယောင်ဝယ်လုကြိုက်တဲ့မိတ်ဆွေတွေဆိုရင်ရောင်းပန်းဝယ်ပန်းတွေပြုပါပါလိမ့်မယ်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာပါလိမ့်ရှိလိမ့်တဲ့မိမိအနေနဲ့ကိုယ်ကိစ္စမဟုတ်ပဲနဲ့ကိုယ့်ရဲ့မိတ်ဆွေကိုယ့်ရဲ့တငယ်ချင်းကိုယ့်အိမ်မှာအတူနေတဲ့သူတွေရဲ့ကိစ္စရက်တွေကိုတစ်ခုပြီးတစ်ခုဆိုသလိုလိုက်နိုင်ပြီးတော့ပူပန်နေရတာလေးကိုပဲတွေ့ရပါလိမ့်ရှင်နောက်ကြသားမိမိတ်ဆွေကိုဆရာမရေညာလေးပေးချင်ပါလိမ့်တပတ်တာရေညာလေးပါနောက်ကြသားမိများတပတ်တာအင်မတန်မှလက်လာပါလိရှင်လန်းစီကိုအိမ်ကဘုရားမှာဒုဘဟုတ်ဆိုင်ဘုရားမှာဒုဘဟုတ်ဇီးတိတဆူဆူမှာစီတမင်းတပကံဆက်ကပ်ပြီးတဲ့ချင်းဖြင့်လူရင်းဆန္ဒတွေပြည့်စုံစေပါပဲဖြစ်ပါလိမ့်ရှင်အခုတစ်ခါဆက်လက်နားဆင်ရမှာကတော့စတေသားမိများအတွက်ဟောဆရာကြီးပဲဖြစ်ပါခင်ဗျာဆက်လက်နားဆင်ပြီးတော့ကြပါခင်ဗျာလည်းရှယ်လေးလေးလုပ်ပေးခဲ့ကြပါလို့လေးစားစွာပန်ကြလိုက်ပါခင်ဗျာစနေသားညကြပါဒီကိလို့အိမ်မက်ခဲကလာပင်ပြီးကျမပါလိမ့်စစ်ချက်ပါဒီထဲမှာကျမပါလိမ့်ဒီကကြီးတမိပေးတဲ့စနေကျမလည်းရှိပါသေးတယ်နော်ကိုအသေးလေးထောင်ထောင်ကလေးကိုအသေးလေးမင်းတယောက်ခဲသာခံလို့နေမောင်အိမ်မက်ပြီးစစ်ချက်ပါလေကျမလည်းစကားမြတ်တာကိုထုတ်တာပြီးတယ်ကျန်ရမှာချင်းနဲ့ဆက်တာတဲ့လူရင်းဆန္ဒတွေတလုံးလုံးကပြည့်စုံပါစေ။ဆရာမအကြောင်းတရားတွေပို့တာပြပါလို့ရှင်။ဒီဆရာမရဲ့လက်ကြီးကိုရပ်ပါတော့မယ်။လှုပ်ဆက်ပါတယ်နော်။ဒီညတညတာပြပါလေ။အိမ်မက်နလာတွေပတ်ပါစေ။နောက်နေ့မြင့်တက်ပါလေ။စိတ်ကြည်ငြိမ်းချမ်းမြေ့ပါလေ။လက်ပြတဲ့တက်ပါလူရင်းဆန္ဒတွေပြည့်ပြည့်ဝဝရရှိပိုင်ဆိုင်နိုင်ပါစေ။ဆရာမအပတ်စဉ်လုပ်နေကြအတိုင်းတရားရီမပြီးခင်ဟောစတန်လေးတွေကိုတဲတော့ကနေပြီးတော့နမိတ်ဖက်ပြီးတော့ဟောစတန်လေးတွေကိုမဟုတ်ပြောခင်ပါအမြင်သစ္စာဆိုလို့ရှိပါတယ်အဲ့လိုသစ္စာတရားမှတ်ကန်မှုကြောင့်ကိုရဲ့တောင်းမြင်ပြီးဆွေးနွေးကိုဆရာမဟောစတန်တွေဟောပြောပြီးတဲ့အခါမှာဟောစတန်တွေသည်ဟောပြောခြင်းများမှတ်ကန်ပြီးတော့ယရိယာနဲ့ပတ်သက်ပြီးတော့ယရိယာတွေပြီးခဲ့တဲ့အခါမှာလေးပဲဆောင်ရွက်ရှောင်ရွက်လေးတွေပြီးတဲ့အခါမှာယရိယာတွေဟာထျောက်စီပါတယ်ဒါကြောင့်ဆရာမကသစ္စာဆိုမှာဖြစ်ပါလေ။ဒါကြောင့်ယခုလိုက်ထဲမှာသစ္စာအားပေးနေတဲ့ဆရာမရဲ့ချက်သောမိတ်ဆွေအားလုံးလေးလိုက်လံပြီးတော့အာယုံလေးပြုစေချင်ပါတယ်နော်။ကျေးဇူးပါဆရာမကိုခုလိုလေးနှစ်သက်မှာဆွတောင်းပေးတဲ့အတွက်လေးဆရာမကလည်းပဲလေးလေးနက်နက်နဲ့ပြန်ပြီးတော့ကိုရင်သားမိတ်ဆွေရဲ့ကိုဆွတောင်းပေးခြင်းပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်နော်။ဒီလိုမျိုးအမြေပုံညာဝကြီးရမြေပေါင်းမြေညစွာဘုရားရှင်ကိုလိုမြေကြီးလေးတကွာအပေါင်းဝီဆိုင်ချက်တော့ပုပ်ပေါ်ပေါင်းနေတိုင်းလက်ရှင်ပေါင်းမြေများဝင်းမသိရတတ်ပန်ခြေလေးချောင်းစားခြင်းမှရှောင်းခြင်းမဤဘုရားဤမှန်ကန်သောတစ္ဆာစကားကြောင့်ယခုလိုက်တွင်ဟောပြောပေးပါသောယရိယာများသည်ဟောစရံများသည်ခုနှစ်ရသသမီးမိတ်ဆွေအပေါ်ဟောပြောခြင်းများမှန်ကန်စွာထျောက်စီပြီးကောင်းသောဟောပြောခြင်းများသည်လည်းကောင်းတဲ့ဘာမှမရှိစူးတော့အညံများဟောပြောချက်တွေလည်းတပိတော်ယရိယာပေးလိုက်တဲ့အချိန်မှစပြီးအညံခိုက်တွေညံအခိုက်အားလုံးတို့သည်ကင်းစင်ပပျောက်ပြီးကောင်းချူးချမ်းသာများလူရင်းဆန္ဒများပြည့်စုံစွာရရှိပါစေတည်းဘုရားကိုမြတ်စွာဘုရားရှင်ဖြစ်စေသောဝန်တော်ကလေးယခုလိုသစ္စာလေးဆိုပြီးတော့ဟောပြောလိုက်တဲ့အခါမှာဘေးယရိယာလေးပဲဖြစ်ဖြစ်ပဲဘယ်ဒီကောင်းလေးပဲပြောပြောပါတော့ပို့ပြီးတော့အစွမ်းထက်မြက်စေတဲ့အပြင်မိမိဖြစ်ချင်တဲ့ကိစ္စတွေကပြပိုင်းတွင်ထူးခြားခြားလေးနဲ့ပြည့်စုံစေဖို့အဘရှင်ဒီပင်နေခါလေးဆရာမတို့ကိုမှာခဲ့ဦးပါတယ်အဓိကကတော့ဘာလို့ပဲဆူတောင်းဆူတောင်းဆူတောင်းနေတာမှာမိမိဖြစ်ချင်ဆုံးကိစ္စလည်းမဟုတ်ဘူးလို့အဲ့လိုတိုင်တယ်ပြီးဆူတောင်းနေဆိုရင်ကိုသစ္စာဆိုနိုင်တဲ့အကြောင်းအရာလေးတစ်ခုကအခုအမဲကျွေးသားစားခြင်းအရည်ရှောင်ပြနေတယ်ဥပမာကိုသည်အရက်သေးစားတော့စားခြင်းအရည်ရှောင်ပြနေတယ်အဲ့ဒီလိုမျိုးကိုရှောင်းနိုင်တဲ့အရာလေးတစ်ခုကိုထာဝရပေါ့နော်ထာဝရရှောင်းနေတဲ့အရာလေးတစ်ခုကိုတစ္ဆာဆိုပြီးတိုင်တယ်ပြီးတော့လေးလေးနက်နက်ဆူတောင်းမယ်ဆိုရင်ဆူတောင်းမှုတွေဟာအမြင်ဆုံးထိရောက်